နိုင်ငံဖွံ့ဖြိုးတိုးတက်ဖို့နဲ့တမိုင်းအဆက်မပြတ်ဖို့နှီးပညာတိုးတက်လာတဲ့ခေတ်နဲ့ညီမြန်မာနိုင်ငံရဲ့တမိုင်းမှာဖြစ်ပေါ်ခဲ့တာတွေကိုမျိုးဆက်သစ်လူငယ်တွေကနိုင်ရှင်ကလေးလာလိုက်စားဖို့လိုအပ်တယ်လို့2008ဝါရောင်ဆရာတော်ဥပ္ပန္နဝန်သားကမိန့်ကြလိုက်ပါတယ်။ဒီဇင်ဘာလ17ရက်နေ့ကရန်ကုန်မြို့ပဇွန်တော်မြို့နယ်မှာရှိတဲ့ရွှေတောင်ကျောင်းတိုက်မှာဦးသံရေခင်44နှစ်မြောက်နှစ်ပတ်လည်အခမ်းအနားပြုလုပ်ခဲ့တာပါ။ Facebook နဲ့ website တွေမှာလည်းကြည့်စင်တာရှိပါလေ။များသောဖြင့်မြန်မာပြည်နိုင်ငံလုံးမှာကြည့်မယ်ဆိုလို့ရှိရင်တော့ဒီ education ကိုပြောချင်တာပေါ့။ပညာရေးနဲ့ပတ်သက်ပြီးတော့စံမှတ်ကပညာရေးစနစ်ဖြစ်နေတယ်ဆိုတော့ကျောင်းသူကျောင်းသားတွေလူငယ်တွေမျိုးဆက်တွေနေတဲ့သိရှိနားလည်ထားဖို့လိုတယ်။ဒါကြောင့်မလို့ခေတ်ဆက်ဆက်ကရေးသားခဲ့တဲ့စာပေတွေ၊ကဗျာတွေအစရှိတဲ့စာပေတွေကိုရှင်းပြလို့ဆိုတာနဲ့အချိန်ရရင်ရသလောက်လူငယ်တို့ကြားထဲမှာဖတ်ဖို့ဒါအပြင်မျိုးဆက်သစ်လူငယ်တွေနဲ့နိုင်ငံရေးအလန့်ကွာဝေးမှုမရှိပေမဲ့လူငယ်တွေနဲ့ဆိုင်တဲ့အရေးကိစ္စတွေမှာစနစ်တကျချိတ်ဆက်ဆောင်ရွက်နိုင်မှုနိုင်ငံရေးနဲ့ဆိုင်တဲ့အတီးတရားအတွေးခေါ်ပိုင်းတွေမှာအားနည်းနေတာရှိလို့ပုံမိုလေးလာလိုက်စားဖို့လိုအပ်တယ်လို့ပြောပါတယ်တပ်သူဒေသအနေနဲ့ဒီဒီဆက်ရုပ်လုံးရုံဒီဒီလေယာဉ်ကြီးဒီဒီမှာသူတို့တွေကအုံကြွပြီးတော့เนาะဒါသူတို့ရဲ့ခံစားချက်တွေကိုသူတို့ကအနာပိုင်းတွေကိုသူတို့ကတင်ပြနေကြဒါကြောင့်သူတို့ရဲ့တော်လာမှုတွေเนาะသူတို့ရဲ့တိုက်ပွဲဝင်မှုတွေကတော့ဟိုအဆက်မပြတ်ပါဘူးရှိနေပါတယ်သို့တော်စနစ်ကြချိတ်ဆက်မှုနဲ့เนาะအတိတ်တရားအတွေးခေါ်เนาะကဘာအမြင်ကဘာနဲ့ချိတ်ဆက်မှုပြည်တွင်းကအဖွဲ့စည်းအချင်းချင်းချိတ်ဆက်မှုတွေပါတော့အားနဲ့1984ခုနှစ်ဒီဇင်ဘာလ5ရက်နေ့ကနေ17ရက်နေ့အထိရန်ကုန်တက္ကသိုလ်နေမြေအတွင်းကဘာကုလသမဂ္ဂထွေထွေတွင်းမှုချုပ်ဟောင်းဦးတန်တွင်တီးတန်ဂူပိမ့်မန်တိဆောက်ရဲကိုအကြောင်းပြုပြီးကျောင်းသားကျောင်းသူတွေယဟန်ရှင်လူပြည်သူတွေပါဝင်တဲ့လူမှုအုံကြွလှုပ်ရှားမှုတည်းရဲ့ပေါ်ပေါက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။